လက်ရှိအချိန်မှာလူငယ်တွေရဲ့စာဖတ်အားကလျော့နေလာတယ်လို့စာကြည့်ရိုက်တွေဖွင့်လှစ်တဲ့အခြေအတွက်ဟာလည်းအရင်ကထက်လျော့နေလာတဲ့အခြေအနေမှာရှိနေတာပါ။အဲဒီလိုအခြေအနေကြောင့်လူငယ်တွေအများစုဟာလက်ဖက်ရည်ဆိုင်တွေစားတောက်ဆိုင်တွေမှာအချိန်ကုန်နေကြတာပါ။အဲဒါကြောင့်အစိုးရပါဝင်တခြားတာဝန်ရှိသူတွေကလူငယ်တွေစာကြည့်ရိုက်ကိုတွားကြဖို့အတွက်တိုက်တွန်းနှိုးဆော်မှုတွေလုပ်ပေးဖို့လိုအပ်နေတာဖြစ်တယ်လို့စပုပညာစာကြည့်ရဲ့ဥက္ကဋ္ဌကပြောပါတယ်။စာကြည့်ရိုက်ကိုများပြားလာဖို့ဆိုရင်တော့ကျွန်တော်တို့ဒီတိအချက်ကတော့မြင်းနေရလို့ပါတယ်နှစ်ချက်ကတော့ကျွန်တော်တို့ဒါအဆောက်အဦပါကျွန်တော်တို့စာကြည့်လိုက်ဆိုရင်ဒါမြင်းနေရကကျွန်တော်မြင်းငားနဲ့ကျွန်တော်ဒါဆောင်ရွက်နေတာပါဒါအဆောက်အဦကတော့လူသားပြည်သူတွေစုပေါင်းပြီးတော့ကျွန်တော်တို့ဆောက်တာပါဒါကြောင့်မို့လို့ကျွန်တော်တို့စာကြည့်လိုက်ညီအချက်တွေမှာဒါတချို့ဆိုရင်ဒါစာကြည့်လိုက်မှာမူရှိပါတယ်စံငားရနဲ့ညီတဲ့စာကြည့်လိုက်ဆိုရင်ဒါမျိုးတွေတတ်မှတ်ထားတာရှိပါတယ်ဒါကြောင့်မို့လို့နိုင်ငံအစိုးရလည်းပံ့ပိုးမယ်ကျွန်တော်တို့ရက်ွက်လောသားပြည်သူမျိုးနဲ့မျိုးနေလူလောသားပြည်သူတွေလည်းဒီကိစ္စမှာအားတဲ့သူနဲ့ပူးပေါင်းမယ်ဆိုရင်တော့အောင်မြင်လာမှာပါဒီလိုရောက်ကြလာတဲ့စာပေဖက်ရှင်နှုံးနဲ့အတူစာကြည့်ရိုက်တက်ပညာကိုလည်းစိတ်ဝင်စားမှုရောင်းတဲ့နေရာကြောင့်အစိုးရဘက်ကဖွင့်လှစ်တဲ့စာကြည့်ရိုက်တက်ပညာသင်တန်းတွေကိုလူငယ်တွေအနေနဲ့စိတ်ဝင်စားတက်သင့်တယ်လို့လည်းအကြံပြုထားတာဖြစ်ပါတယ်ဒီစာကြည့်ရိုက်တက်ပညာကတက်သင်ပါတယ်ဟိုစာကြည့်ရိုက်မူတဲ့စာကြည့်ရိုက်တက်ပညာကိုတက်သင်တယ်စာအုပ်တွေထိမ့်သိမ့်တာကိုဟိုဒါတည်သင့်တယ်စာကြည့်ရိုက်ရဲ့အသက်သွေးကြောဟာသူတို့တွေကအဓိကကြပါတယ်အဲ့တော့စာကြည့်ရိုက်မူကောင်းတယောက်ဖြစ်ဖို့ကစာကြည့်ရိုက်အတတ်ပညာကိုတတ်ဖို့လည်းလိုအပ်ပါတယ်ဒါကြောင့်မလို့ဒီစာကြည့်ရိုက်မူကိုလည်းလက်ရှိကျွန်တော်တို့ရှိရစာကြည့်ရိုက်မူကိုတော့ကျွန်တော်တို့ကဒါအရေးသွေးတိုးတက်အောင်ကျွန်တော်ကမွေးထုတ်ထားပါတယ်ပြီးခဲ့တဲ့နှစ်ကရန်ကုန်တိုင်းဒေသကြီးအတွင်းစာဖတ်ကြဆိုစီမံကိန်းအရကျောင်း33ကျောင်းမှာစာကြည့်ရိုက်တွေဖွင့်ခဲ့ပြီးဒီနှစ်မှာတော့ရန်ကုန်တိုင်းအစိုးရအဖွဲ့ရဲ့ဘတ်ဂျက်နဲ့ကျောင်း16ကျောင်းမှာစာကြည့်ရိုက်တွေဖွင့်ခဲ့တယ်လို့သိရပါတယ်ခင်ဗျာ